ในรอบนี้จะเกิดอะไรขึ้นบ้างนะตอนนี้สถานการณ์ยังไม่แน่ชัดยังไม่มีแนวโน้มว่าจะเป็นยังไงบ้างนะในรอบนี้จะเกิดอะไรขึ้นบ้างนะตอนนี้สถานการณ์ยังไม่แน่ชัดยังไม่มีแนวโน้มว่าจะเป็นยังไงบ้างนะในรอบนี้จะเกิดอะไรขึ้นบ้างนะตอนนี้สถานการณ์ยังไม่แน่ชัดยังไม่มีแนวโน้มว่าจะเป็นยังไงบ้างนะในรอบนี้จะเกิดอะไรขึ้นบ้างนะตอนนี้สถานการณ์ยังไม่แน่ชัดยังไม่มีแนวโน้มว่าจะเป็นยังไงบ้างนะในรอบนี้จะเกิดอะไรขึ้นบ้างนะต
ကျွေးကိုနိုဝင်ဘာ၃ရက်ကကျင်းပခဲ့ရအဆိုပါစီဝေးဟာ၂၀၂၁နှစ်ပန်နာရီနှစ်ကာလတူဤပထမဆုံးစီဝေးဖြစ်ပြီးဆောင်ရွက်ဆဲယင်းနှမြုံနယ်မှုလုပ်ငန်းစကူကူဤမတီငွေရင်တွင်းမြင့်စဉ်အပါအဝင်စိုက်ပျိုးရေးကဏ္ဍဟိုတယ်နှင့်ခရီးသွားလုပ်ငန်းကဏ္ဍကုန်ထုတ်လုပ်မှုကဏ္ဍနှင့်ဝန်ဆောင်မှုကဏ္ဍများ၌လုပ်ငန်းတည်ဆောက်သုံးကူကိုခွင့်ပြုခဲ့ပါသည် အဆိုပါလုပ်ငန်းများ၏ယင်းနှမြုံနယ်မှုပမာဏဟာဒေါ်လာ230တန်းနှင့်စက်တန်း23,320,320တန်းမှတောင်ရကျင်းငါရှိပြီးတည်ရင်းလုပ်သားများအတွက်အလောက်ကန်အခွင့်အလမ်းပေါင်း2,920ကိုရောက်ခွင့်ရှိနေရကိုဖန်တီးပေးနိုင်ပြီဖြစ်ကြောင်းသိရပါသည် 2020-21ဘဏ္ဍာနှစ်အောက်တိုဘာလမှစက်တင်ဘာလကုန်ထိမြန်မာနိုင်ငံအတွင်းသို့နိုင်ငံသားယင်းနှမြုံနယ်မှုပမာဏဒေါ်လာ3.0ခုကိုတိဘီလီယံကျော်သာဝင်ရောက်ခဲ့ကြောင်းယင်းနှမြုံနယ်မှုနှင့်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမှသိရပါသည် 2020-21ဘဏ္ဍာနှစ်အတွင်းကဏ္ဍအလိုက်ယင်းနှမြုံနယ်မှုတွင်းမြင့်ခြင်းအပါအဝင်နိုင်ငံသားယင်းနှမြုံနယ်မှုဝင်ရောက်မှုအနေဖြင့်လေယာဉ်ကဏ္ဍတွင်ဒေါ်လာ 6.0,688တန်းမွေးမြူရေးနှင့်ရေလုံငန်းကဏ္ဍတွင်ဒေါ်လာ 986.323တန်း၊စွမ်းအင်ကဏ္ဍတွင်ဒေါ်လာ3,121.83တန်း၊ပို့ဆောင်ရေးနှင့်စက်သွယ်ရေးကဏ္ဍတွင်ဒေါ်လာ131.500တန်း၊ဟိုတယ်နှင့်ခရီးသွားလာရေးကဏ္ဍတွင်ဒေါ်လာ83တန်း Industrial Estate ကဏ္ဍတွင်ဒေါ်လာ၈၁တန်းအင်ဒပ်စထရီယယ်အစတိတ်ကဏ္ဍတွင်ဒေါ်လာ၂၈.၅%တန်းနှင့်အခြားကဏ္ဍတွင်ဒေါ်လာ၁၃.၆%ဝင်ရောက်ခဲ့ပါသည်မြန်မာနိုင်ငံယင်းနှမြုံနယ်မှုကော်မရှင်ကနိုင်ငံသားယင်းနှမြုံနယ်မှုနှင့်ပတ်သက်၍၂၀၁၉-၂၀၂၀ဘဏ္ဍာနှစ်တွင်စုစုပေါင်းလုပ်ငန်းအသစ်၂၄၉ခုကိုယင်းနှမြုံနယ်ခဲ့မှုဒေါ်လာ၄.၃ဘီလီယံဖြင့်ဆောင်ရွက်ရန်ခွင့်ပြု
297 billion ထပ်မံတိုးမြှင့်ခွင့်ပြုပေးခဲ့သဖြင့် အင်းနီမြုံနှံမှု တိုးမြှင့်ခြင်းအပါအဝင်စုစုပေါင်းအင်းနီမြုံနှံမှုပမာဏဒေါ်လာ 5.256 billion ခွင့်ပြုပေးခဲ့ပါတယ်။